Minglavashin. Kayan pin and Nesas on the Puerto Potculo, no twasa thing here at John, Tumro Guzaleria, Tigesago, Sang and Tabu, Nina and Kevare. Tayendari net trison po, Pinego Yashi lahere, and Eddie Guzale Puha, Tayena Padirinet, Trison Yima, a KK, Trison Niavare. Kitsimbine, why mom you net dreamashi, tissue of your gomni passion to choga, Loa come a baby, shan't they need a drug, Napio Chan Lodari, a KK Pinizayavare. Being a nature on top of PGF Poga, Titan Gauss on the Chugu, Taka Tropo, Tumroga, Pia, PKB and Noma, PGF the Potaculo, Notasa, then Biala Jow, Tumro down when she do rea, Notasa, then a Kesago, she signed Tabo, Nina the Bo to Kevare. Being a nature on the PGF yet, then a little nemune, Titonian in it, the Yimu Pide, Bumu Somo don't, Notasa, then at the day, Sanawaila, Goya name and a banger, Lumu Goya Samian Aboma, Jenna La Kevare. Amima Polora, BGF Yashitiaga, Bumu Somotoha, Sanoila, Shea, a shed down at Sitana Chotayoma, Notasa, think it up to Delo, Gay the Dancing O Piovare. Eddie Bien, Tamro Paga, Bumu Somoto Abawin, Gay and Bine, Neta Santa, a treasure at Dreamu Bumuji, Sochitune, Tane Nega, Bumu Sotin Wingole, Notasa Tempo, Pia Bimuri Shini de Lule, Amima Polora, BGF Yashiga, Sapiovare. A now maro, BGF the Puga, Ayashi, Ayakan Tachadri Alo, Notwasa, Tinghera Jow, a shit down I sitana choga, down when she duriga, no tumugo, sang and tabo, Nina Kate Apsipare, did it ingo, gain the dancinga, Biputar Apsipare. Tanangalo at Tainane, Ninja in Longa single, Omniso account a pony put a duet, Gay and Mura Ranga, Taya Kankanagani, Bowen looks on Japu, Gay and Mura Sio, Gay and New Okata, Buchoji, Somu to Sepoa, Baitum Biosu Lipare. Natalkunia Chosekuni, Piado Lassan de Yeni, Snowaila, Sato Yeni Machayo de, Gay and Mura Nitukuni a duet, Bepore, Gay and New Okata, the one what him are, Tayin Darine, a soya jar, Tanangalo, Ninja and Yashipo a duet, Juban. ဆောင်ရွက်ရမှာဖြစ်ပါတယ်အဲ့ဒီအတွက်ကေအန်ယူကရင်အမျိုးသားစည်းရုံးကရွေးချက်အတိုင်းဥတီလုံဆောင်တဲ့ရှိပါတယ်အဲ့ဒီလိုအအောင်မြင်မြင်အကောင့်တွေဖော်ဖို့ဆောင်ရွက်နိုင်ဖို့မိမိတို့ကေအန်အမျိုးသားနိုင်ငံလည်းကြားရအခန်းကဏ္ဍမှာပါဝင်လုံဆောင်ကြဖို့လိုအပ်ပါတယ်လို့ဖော်ပြထားပါတယ်ကေအန်လူမျိုးတွေရဲ့တမိုင်းတစ်ချောင်းမှာတခြားလူမျိုးတွေနဲ့ညီတူရှင်သန်ရက်တည်ပြီးခေတ်နဲ့အညီရှ
Ludari Pide Lia, Lumio to Muya Yabai Queen de Pide, Nangaye, Siba Yene, Lu Queenigo, Yashi Ketchin Mishike Hulu, Natankunia Chose Kuni, Amurane, Nitukuni Adra, People Tare to Walarema, Bashi Bare. တရခွင့်ရဲ့အတွက်ကရင်အမျိုးသားအစည်းအရုံးအနေနဲ့လက်နက်ကင်ခုခံတိုက်ပွဲဝင်ခဲ့တာနှစ်ပေါင်း80ကျော်ရှိခဲ့ပြီဖြစ်ရာလက်ရှိမှာတော့လက်နက်ကင်တော်လိုင်းရဲ့အဖွဲ့တွေနဲ့အတူအပြစ်ခတ်ရဲစဲကငြင်းချင်ရေးအမျိုးသားဒန်းတူရေးကိုကံကြမ္မာကိုဖန်တီးခွင့်ကိုပိုင်ပြားနာခွင့်တွေကို အစိုးရနဲ့နိုင်ငံရဲ့အရာဆွေးနွေးအဖြေရှာနေတဲ့အချိန်မှာကရင်တိုင်းရင်းသားတိုင်းကငြင်းချင်းရဲ့လုပ်ငန်းစဉ်မှာကြာရအခန်းကဏ္ဍကနေပါဝင်ဖို့လိုအပ်တယ်လို့2009ခုနှစ်ကျောင်းဆက်ခုနှစ်ကရင်အမျိုးသားနှစ်တကူနေ့မှာတိုက်တွန်းထားပါတယ် ကရင်ညွန့်ရဲ့နောက်ခံကရင်အမျိုးသားလူမျိုးရေးတပ်မတော်ကရင်နယ်တွေကတော့ကရင်နှစ်တကူနေ့မှာကရင်မိဘပြည်သူတွေနဲ့ကရင်လူငယ်တွေကိုကာကွယ်ရေးနဲ့လုံခြုံရေးလုပ်ငန်းတွေမှာတက်အားတရွေပါဝင်ကြဖို့တိုက်တွန်းလို့ဆိုထားပါတယ် တိုင်းရင်းသားပါတီနဲ့တွေ့ဆုံဖို့ဖွဲ့စည်းထားတဲ့အန်အဒီပါတီကိုယ်စားလှယ်အဖွဲ့ဟာကြားပြည်နယ်ကတိုင်းရင်းသားပါတီနဲ့တွေ့ဆုံမှုပြက်ပြက်ခဲ့ပါတယ်။အန်အဒီကိုယ်စားလှယ်တွေကအန်အဒီယုံမှာပဲတွေ့ဆုံမယ်ဆိုတဲ့ဆုံးဖြတ်ချက်ကြောင့်နေရညှိနှိုင်းလို့မရပဲတွေ့ဆုံရေးပြက်ခဲ့တာဖြစ်ပါတယ်။ ကရင်ပြည်နယ်ဒီမိုကရက်တစ်ပါတီနဲ့ကရင်အမျိုးသားပါတီတို့ကပါတီရုံးမဟုတ်ပဲတခြားတင့်တော်မဲ့တာဒီယာနေရာကိုရွေးပြီးတွေ့ဆုံဖို့ပြန်လည်ညှိနှိုင်းခဲ့ပေမဲ့အန်အဒီဘဟုကော်မတီရဲ့ဆုံးဖြတ်ချက်အတိုင်းသာဆောင်ရွက်နေရတာဖြစ်တယ်လို့အန်အဒီဘက်ကပြောတယ်လို့သိရပါတယ် NLD ပါတီဘဟုလုံးမှုဆောင်ကော်မတီဝင်၃ဦးဖြစ်တဲ့မကွေးတိုင်းဝန်ကြီးချုပ်ဒေါက်တာအောင်မွန်ညိုကင်းပြည်နယ်ဝန်ကြီးချုပ်နန်းခင်ထွန်းမြင့်နဲ့ကချင်ပြည်နယ်မြစ်ချိနာခင်ရအမျိုးသားလွတ်တော်ကိုယ်စားလှယ်ဦးအင်ထုံခါနော်စံတို့ကလွိုက်ကော်မြို့ကိုဇန်နဝါရီလ၁၇ရက်နေ့မှာရောက်ရှိလာခဲ့တာဖြစ်ပါတယ်
စနဝိုင်းလာတရက်နေ့မှာအန်အာဒီပါတီဘဟုလုံးမှုဆောင်ကော်မတီဝင်3ဦးကကချင်ပြည်နယ်ကတိုင်းရင်းသားနိုင်ငံရေးပါတီတွေကရွေးကောက်ပွဲအနိုင်ရကိုယ်စားလှယ်တွေနဲ့တွေးဆောင်ခဲ့ပေမဲ့ဒုတိယခီးစဉ်ဖြစ်တဲ့မွန်ညွန့်ရေးပါတီနဲ့တွေးဆောင်ဖို့မှာလည်းနေရာညိနိုင်လို့မရတဲ့အတွက်တွေးဆောင်ပွဲပြတ်ခဲ့ရပါတယ် လိုက်ကိုခီးစင်နောက်ပိုင်းရှမ်ပီနယ်ခီးစင်မှာတော့တိုင်းရင်းသားပါတီတွေကအန်အဒီပါတီရုံးမှာလာရောက်တွေ့ဆုံခဲ့ကြတာကြောင့်တွေ့ဆုံပွဲတွေဖြစ်မြောက်ခဲ့ပါတယ်။တည်တည်တင်းကိုကန္နရဝတီတိုင်းတည်တင်းဌာနကပေးပို့ထားတာဖြစ်ပါတယ်။တမရော့အကြီးကဲတွေကိုဂုံတိတ်ကကြဆင်းစင်အောင်ပြုလုပ်တဲ့ဆိုတဲ့ဆွဆွဲချက်နဲ့ကချင်ပြည်နယ်ကအမျိုးသားလွတ်တော်ကိုယ်စားလှယ်တအူးကိုရာစတက်ကြီးဥပဒေပ
Uke Mamin Ko, Uchogo, Nyabai Dinesa Tanacho, Mapakaga, Judia Bumuji, Tan Tiger, Amupimpo Dinesa Eddie Dinesachago, Paga Munity, Ayonga, Lakan Kebi, Sanoila Shienia, Patma Yonte and Ine, Satin Sisi Kedelo, Dea Sweso Kanayadu, Uke Mamin Ko, Uchoye, Amugo, Lipa Samia Bini De, Dea Ludo Shine, Utan Tonga, the day media will be over. Sanoila Shienia, Patma Yontema, Dea to Gitangani, Amakan UK Barre. Snowyla Sashia Nema, Julia J, Young Chimpi, Tia Lupia de Rigo, Sinai, Satin, Los on Drame Lu, Tia Ludo Shini, Utan Tonga Shimbiavare. Pagamune, Hombajia Osuma, Natal Sukun Kune Dringa, Bafuye, Nidayin, Sayantia Giri, Pansi Kaya, Kesana Patabi, Nangan Otomna Yone, Nangan Otomna Sigo, Natal Suku Kuniga, Tibia Kaya, Satema, Tumro Gigere, Gondega, Nuna Zide, Tono. Wahari Panida Jao, Damroga, Pagamunity Ayongu, Pinja Keda Pitelu, Diavare. Uke Mamiko, Uchugaro, Amura Democracy, Puerto, Anadi Badi, Luto Guzalet, Upibi, Leshimale, Amura Luto Guzalepi, Tangwan Tansa Nisepika, Natalna Secretary, Yuka Wemale, Pagamuni, Amura Luto Guzale Niagani, Tama Nayashi Tare, Guzalet, Upipare. ကျင်းပင်းနဲ့မြစ်ကြီးနားမြို့ရှိစစ်ပေးရှောင်စခန်းတစ်ခုမှာကိုဗစ်19ကူးစက်မှုပထမဆုံးအကြိမ်တွေ့ရှိရပြီးတဲ့နောက်စခန်းကိုလော့ဒေါင်းချခဲ့ရတဲ့အတွက်စစ်ပေးရှောင်တွေစာနယ်ရိက္ခာခက်ခဲဖြစ်နေကြရပါတယ်။စစ်ပေးရှောင်တွေဟာကိုဗစ်19ကရောဂါကာလအတွင်းကန့်သတ်ချက်တွေနဲ့အညီနေထိုင်တွာလာရတာအပြင်ဒါမှမဟုတ်အလုပ်ထွက်လုပ်ဖို့အခက်အခဲတွေရှိနေသလိုအခုလိုမျိုးစစ်ပေးရှောင်စခန်းကိ
Kikerigo, Laya Tempiat Habi, Akuka, Kiruna, Lumu Silo, Nino Ye at Day, KMSS Go, Tempiat Tarelo, Ukun Angap Yobare. A soya tawan she to Rene, Kiruna, Lumu Silo, Nino Ye at Day, KMSS Toga, Koezoko Kagoye Pisire, Sese Mure, Jama Yen at the Sine, Sewa Pisirego, Laya Pambo Kebime, Asada, Sana Yekalo at Chate Edra, Pambo Top and Bacham Machide Bulo, Ukun Angap Yobare. ကစ်စင်းပေးတဲ့ဝိုင်းမော်မျိုးနဲ့အတွင်းရှိတရှင်ငပြောကုမ္ပဏီပန်ရှင်တချို့ကလောက်အခမပေးပဲရှောင်းသိမ်းနေတဲ့အတွက်ငပြောချံလုတ်တာတွေအခက်အခဲဖြစ်နေရတယ်လို့ပြောပါတယ်ဒီတဲ့သိန်းကိုအမေရဲ့တင်ဆက်ပေးထားပါတယ်ဝိုင်းမော်မျိုးနဲ့ဆန်းကားကြီးရအုပ်စုမိုင်းမော်ကြီးရအတွင်းကတရှင်ငပြောချံလုတ်တာ 50 တနစ်ပတ်လုံးနှိမ့်ထားတာကိုဦးလေးတို့ကဘာမှမရရှိပဲနဲ့အကျိုးခံစားဖို့မရှိပဲနဲ့ဦးလေးတို့မှာလက်လွတ်ဆုံရှုံးရတယ်လို့ဖြစ်နေတာကချင်ပြည်နယ်မြစ်ကြီးနားဝိုင်းမော်ပမော်မန်စီဒေါ်ဖုံးရံမိုးမောင်မြို့နယ်အတွင်းရှိငပြောချံတွေမှာအလုပ်လုပ်နေကြတဲ့အလုပ်သမားအများစုကကျင်စားအလုပ်သမားတွေဖြစ်ကြပြီးကျင်စားအပြင်
Langaza, Niza, let the Marile, Shibare. Jenza Sura Garo, the Jingo, a leeching, those are leech at dark and sheep yaw. The young way you don't jaw, Nimangwe, Chowtown, and get be a look dia bare. Who came away about wing up your ten look down as a jaw, a little needed, and up your gomni ga, since I gomni pippy, a look marry in it, why more munit, a senti, Dinza Tare, look look marry got so bare. Bola gomni by Dalogi, dine at drink she. Nanquin town side green and matonga, Nabiota, a load the man, Nasaku, a dwelle, Gomniga, low arca, the Zondiama baby, trappy, denshaw need a loo, adding a biotama, a lulu need jarret, a load the marriga, biobare. Mune to the Osu Yumu, Udawin Shio, who are fishing me with Jagabare. Udawin, call you Ninami on my fishing be there, Kama, Bola Gomni, Ogoda Managing Director, Ugua Sia, and Yoma, she think no net. Viva may near some viva, Amakam bigger. New net to the Oto Yimu Udan Winga, Napat the Bord to Nimu Ya, a little mat to Ugo, Tangwe, Shitlain people, New Jack, Gabby May, Gomni Baga, Lokari, Mabebe, Trappy, Dware, Lok Udin Winga, Sep Yobare. Erane, the Norua Sony in it. Poselu Lemaya, Lugunai Lemalau, Eredre, the Lava, she and Nima, Uso Yimu Tang, Doyo. မိမြန်ခဲ့ပါတယ်အဲ့ဒီခါမှာအုပ်ချုပ်ရေးမှုကနေပြီးတော့ဟိုဦးလေးတို့လောပန်းလဲမရှိတော့ဘူးပြေးပြီးကုမ္ပဏီကလည်းတာဝန်ယူမရှင်းနိုင်တော့ဘူးတရားစွဲမှာရပါမယ်လို့ဦးလေးတို့အဲ့လိုပဲပြောခဲ့ပါတယ်ကချင်ပြည်နယ်အတွင်းတစ်ရှုငပြောစိုက်ခင်းလုပ်ငန်းတွေကြောင့်တဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးမှုတွေရှိလာတာမြေယာပြဿနာတွေပေါ်ပေါက်လာတာတရုတ်ကုမ္ပဏီတွေရဲ့လက်ထဲမြေအေ
ဒီတာကန်တွင်ငပြောချအလုတ်သမားတွေနဲ့ဒီတာတွင်ကအရက်ဖက်အဖွဲ့စည်းတွေကပြောပါတယ်ဒီလိုပြဿနာတွေကိုလည်းတာဝန်ယူဖြေရှင်းပေးမဲ့အဖွဲ့စည်းအစိုးရရန်နေရာမရှိတဲ့အတွက်အလုတ်သမားတွေဟာအမျိုးမျိုးသောအခွင့်အရေးချိုးဖောက်မှုတွေကိုခံနေကြရတယ်လို့ဆိုကြပါတယ်ရှင် အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပါရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီတစ်ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်